အဆိုင်ဦးလန်းချောင်းရဲ့အသေးယောဂါဖောင်ဒေးရှင်းမြန်မာကနေဦးစီးပြီးတော့ကမ္ဘာအသေးအောင်အတဝါနဲ့ဖြစ်တဲ့ဇူလိုင်လ28ရက်နေ့အင်္ဂါနေ့ညနေ6:00နာရီမှာအသေးနဲ့ပတ်သက်တဲ့ဂျမိုင်းဘဟုသုတတာတွေကို Livolin Food မြန်မာ Facebook လင့်ကနေပြီးတော့ Liver We Care Project စတင်မြောက်မယ့်ဆက်တဲ့အခမ်းအနားကိုပြုလုပ်တော့မှာဖြစ်ပါတယ်။အသေးအတွက်ကုဆရာဝန်ကြီးတွေဖြစ်တဲ့ပမောက်ခတဝဝင်းစွေပမောက်ခဦးဝင်းနိုင်ပမောက်ခဦးကျော်စိုးထွန်းနဲ့ပမောက်ခဦးခမောင်ဝင်းတို့ကနေပြီးတော့ပါဝင်ပြီးဝင်မြောက်သွားမယ်လို့သိရပါတယ်။ဒီအစီအစဉ်ကို Livolin Food မြန်မာ GIN Liver Foundation မြန်မာ TVB Sunday Media Doctor မြန်မာနဲ့ Crown TV Facebook Seminar တွေကနေပြီးတော့တိုက်ရိုက်ထုတ်လွှင့်ပေးသောမှာဖြစ်ပါတယ်ရှင်။